Bare, cina tigo yalla mesuraro yeje, amyai lo mesiba. Tiada diwene tigo yalla ya suraga ada piade kene, tesane piade ingrijau pide surau cina. Mukamare cina nale yang cibare. Di ma yausi la jengaro yeje cici mama mesiba. Cina amerin kana ngaku, la jenis surang engeli apa? Lujia yau malam, lunge yau malam miao bu babu, luji yau malam miao bu babu, enaunja bilam miao babu, keli caw yau yari dile miao bu babu. Kuda, babi bibi, tawung wudia dile, tadi mili gulai piang lu yari kacero, cino digo yang lajene, lajene kacero, tengajin dia ushide, jason bima, ke tengajin ngau pei ba, mengau mau pei nonga, tida tido me mereka yau bu mampu. Jono elu ye jene, jono tengah ye jono pide, pide aro di First Baptist ka Pastor Conference lu kobar eh, Pastor Conference lo, tu rujuk mama lu bar eh, nama di kapalau mama pide lu lajar eh, elu eli ulain eh, jono di ma siabor da ngengeria tiga cungeh deh lu dibo, oh maybe lo, di ulalu yam lah bo, lale jene bo, di ulag leh suragale jono Mereka masih deh luri, kah, yau ye deh belu sih deh, belu ni tengah deh, belu biasa jah deh, belu kayu jene ni jah deh sahaja no tijen lupa, jono tija dia video lay sih deh kama yoga jono ne tima kuau, tima kuau tu do, jono miamah bimani deh kajero, lalu bojanya luar deh kajero, jono boza memla. Ayah bu mula terkuku boleh, tapi demaji dia kajar ada aje lete makua bau. Ayah bu dia lulus sih dulu, sih dia lulus sih barai. Ebe, jono mian ini tu dene, wong mian wong dah sih barai. Menega jono, oh di enau siwe terkuku matua dekama. Siamaji net, siamaji tercium net dulu ya, siamaji lingga ya bo. Terus biar rezeki nunggu cuci ampih, terus ye kayu je, terus yang cuci je. Tuh ye lami nak kata tu, tuh secara yang jemur di sijar eh. Nabi lo ti jamu apa kayu jadi, yang jijat dia emerdam pientan eh. Siapa itu agak biar eh. Tuh doji bi, tuh lemah tualan eh. Udah me, mesti jendih bu, mesti ada bau, piade kian jenar bu. Tuh gua mampin, ramah mesti bau serabu jenar. Eh yang jibar eh. Aku di deh dia macam di mayau sila jendual eh. Jisu dene. Nah, ini yang ini yang lalu jono elu tua biru mampir asyik ke bule. Elu jono di lo Amerika negara mayor lah elu dia. Dapat apa awak cik dekama? Tahun tahun Cina mungkin mayor lah bulu masih bau. Tapi lo jono rumi dah suka lo, jono rumi suami muri jaro, jono rumi yoga lu dijaro, yang melabeh ni tercari lu dia yoga dari surah le. Tapi ada kini asyik semai, ada kini jansi be. Aji nelayan lalu miabu, di masih dia lulus miamah di masih pelajar ni jenis soal lepas pelajar nelayan pelajar lalu miabu, alu apa piade kene, kata si masuaga yusirade, ayah ipi dia belajar, jenar dia awak dia kata, oh baca metu tu baca meni, si dia ni ama piade kene bono tensias ibu dua pihpari, di masih yang si lajian le luji le, lungi le, luyu le, ni ko mana punya tu ada kama, piade kene mulu le, ni apa ni aci le. Cita kami adi yaitu ni le, ku gane ku mau ni, ku piacang ku lari, ku piu ku gue le, piancar le, yang ni jauh mesti sepiro macam cik cik yang ini ni ni la udur le kami, ni mampi malah elu berpisah je ne, jangan rohum piacang ku le kami yang pule, ya down ni kami piacang ku mampi utar tu apa, tapi engah piyo, elam mili dua le, jangan dilu mili pisah je ne, elu dua le jangan ru tu lalu mili piyo le. Madure aje desi tu, dure aje le siwar eh. Ini dua le, jono ru, oh dah bahu tu dah ni ne, jono biasa mar eh. Agu jono kadiu jauh la leka, jono yang cije, piade kene, pide, oh jono yo boza boleh. Oh kau ni mungkin ada kubeh lo jono kau ni de. Di ni jono wemya jene cekaro, oh tema jansan ne ceku papa me, pada mata ceka hebe awarasa kanji. Tersenye, tuma, nge, selima, jamu ga ngaru di ibuane niadi do miumsi,
Now, Pilatan, the Mugu, Shajare, General Yonjine, Piashi Kujare, Suraga, Yonji Jenna, General Tuare Kama, Mulinjed or Shidabo, a Mulinjaga, General Yonji Jago, Gonde Pobude, Pide, Surago General Nine, Shuza, Pulubare. Now the Chaga, he be over a second, he said to Enge Chama. Piatakin is Sito, Yonji Jim Shilin, Piatakin is Sito named Madrina, Jamuga. Piatkin turned the Chenka do the Piatkin Shido Mudulagong, Uro Shado do a Jew Pido Mudulagong, Yonji Ami, and a Piatkin de Majanarubu, Yonji Jin Shibube, Giovare, and the Majana with your Nalone Matuemi would wear. Can I legion on in it? Sudan Jamare, Jesus de Mare. Alleluia, Tashino Piatkin, in it, Nogabado the Adeshin, the Gunan Pile Shido Jo, Nogabado the Jana, the Dadmiro, your dying, Duma, Nalonga, we are dishing your apian, Lamebo Adama, Aumimu, Miamias, or Yashigro, Piatak and Bono, the Inangama, through Opian Selection Shabu, Piatak and Gonji Beba, Jesu de Mare, the Kinshunaman, I suit down my papia. Amen. General Yungi Jungo Bianchi de Kama, Payago Shikure Kama, General Yungi, Geneva Shikua, Milema Miyabu. อ่าโอ้อาจารย์แล้วไม่จ้าอยากกูอ่าลูกเดียวก็ပြောတယ်ကျွန်တော်နားထောင်တယ်ဆရာပြောတယ်ဆိုပါစို့နောက်တစ်ယောက်ကပြောတယ်ဆိုပါစို့တချင်းဆိုတယ်ဆိုပါစို့ဒါကိုကျွန်တော်ယုံကြည်ခြင်းနဲ့ပဲနားထောင်ရတဲ့ခါမှာအဲ့ဒီယုံကြည်ခြင်းမရှိရင်ဘုရားသခင်စိတ်နဲ့မတွေ့ဘူးတဲ့။ညောင်ဘုရားကိုကိုယ်ကိုယ်ကမှာဘုရားမမယုံမမြင်ရတာမမြင်ရတဲ့ခါကျွန်တော်ကျွန်တော်ဘယ်လိုလုံးယုံမလဲ။မယုံမယုံက
ပြည့်သခင် ဥမာ ကျွန်တော်တို့ အပေါ်ဟာကြီးက ပြုတ်မကြဘူးဆို ကျွန်တော် ယုံကြည်တယ် ဒီဟာကြီးက နင်းထားတဲ့ဟာ ပြုတ်မကြဘူးဆိုလဲ ယုံကြည်တယ် အဲ့ ယုံကြည်ချက်က ဒါ ကျွန်တော်တို့ ဖန်တီးယူတဲ့ ယုံကြည်ချက်ပေါ့ ဒါကို လူတွေ စောက်ထားတယ် ဒါကို လူတွေ စောက်ထားတယ် ဒါပေမဲ့ ဒီပုံမှာ ကျွန်တော် လာတဲ့ခါမှာ တက်တဲ့ ဝင်ရင် ပြုတ်ကြမလား အဲ့ဒါမှနင်းလိုက်ရင်ပြိုကြမလားဆက်တယ်မကျွန်တော်တို့သံသယာစိတ်မရှိဘဲနဲ့ဝင်လာတယ်ဒီလိုကအုပ်ပြုခုခွေတယ်ပြတ်နေအဲ့ဒီပုံမှာကျွန်တော်တို့ဘာမှ ဘုရားသခင်ကျွန်တော်တို့ပေးထားတဲ့သဘာဝအပူအေးအေးစသည်အဖြင့်ရှိတယ်ဒီမှာတော့အမေရိကန်နာမှာတော့အေးတယ်အေးတဲ့ခါမှာသူဟီတာတို့ဘာတို့ဆက်တဲ့အဖြင့်လုတ်ပေးရတယ်အပူအေးအေးပေါ့အဲလုတ်ရေချိုးတဲ့ခါမှာလည်းအပူအေးအေးအနွေးဒါလူတွေဖန်ဆင်းထားတာသို့တော့အဲ့ဒီအပူအေးအေးရရှိဖို့တည်းဘုရားသခင်ကအပူတက်ကိုပေးထားတယ်အဲ့ဒီအတောက်ကိုလည်းပေးထားတယ်အဲ့ဒါကျွန်တော်တို့ဖန်တီးယူပြီးတော့မှအဲ့
Malebe, Dinine, Dijine, Dimugubetonjari. America Male, Dinine, Dijine, Dimugubetonjari. And a general Yunjibe. A Dimalani Japan, a general Yunjibi, and Yahiroshima. And a Bapimle, Bapia Sadiabi. A Yunjiga, General Mulinia. A Mulina Yunjiboma, General Roga, oh, Jame Sure, Saint General. Muliari. Aho General Erago Mulibinoma, Yama Yabamla, Piama Piabamla, Maho Piatica General Dupo Bisoe, Dima Bure, your general by you, Jessil, you by your shield, and you by your attorney, Piago Pielama. As a Piatica and Pagole, you by your machine, Edilua, at the Pide, the Boa Vision, Vision Shiame, Object Shiame, Eddie Boma General, select the Shinekama, Piatica and Boma, Bama, and they are same machine. Addition to Amisui, the Nijan General, Piagin Bono Tinshazia Jow, Pimas Rao, Dima, Duyare. Now to Kua, Piagin General Puzo Rekama, Jatamajanza, Sama, but also Kaina and Abila, Puzo Rekama, Kainaga, So Johnny Abilaga, So Mire, Kainaga, Abin Said. Toto, Piagin. Puzore Kama, Kaina Puzo Jingu, Piazing Lekane, Amila Puzo Jim Piazia, Kaina Puzo Jim Piazin Lamacum,
ဒါကြောင့်မလို့သူကသူဒီဘဝမပြောင်းမီဘုရားသခင်စိတ်တော်နဲ့တွေ့တော့သူဖြစ်သည်ဟုသက်သက်ခံရလေ။ဘဝမပြောင်းခင်ဘဝပြောင်းနေဆိုတာကဘုရားသခင်နဲ့အတူကိုပါသွားတာ။အရှင်လတ်လတ်ကြီးကိုပါသွားတာ။ဒါကြောင့်မို့ကျွန်တော်တို့ကဒီအပြင်ကရလာတဲ့ဟာထက်ကျွန်တော်တို့ရဲ့နှလုံးသားမှာပါတယ်ကျွန်တော်တို့အသက်ကျွန်တော်တို့နှလုံးသားမှာပါတယ်အသွေးကိုဘုရားသခင်အာရနှစ်သက်တယ်ဆိုတော့ကျွန်တော်တို့တွေ့
Buddha Mazi Poji Valley, Zangwenaru, Navido, Nyando, Chedaru, Bawa, already Shiva. General Rua, to get little credo de Mabiota Visa, Piazaki de Mabiota Visa. Inoga, Piazaki do Tuala in a Piazaki as a woo, call Santuari Nautica, Piamla Rubu. The General Lebe, Dinanga Mapatamasi, American Yolade, the Piazaki and Burabe. ပြန်ရောက်ခြင်းမြန်မာပြည်ရောက်ခြင်းလည်းရောက်မယ်မရောက်ခြင်းလည်းမရောက်ဘူးဘုရားသခင်ခေါ်သွားမှာပဲအဲ့ဒီတော့ကြောင့်ကျွန်တော်တို့ဘာမှဟိုဆိုရင်မူတန်တရားဆက်ရှိမှုဘာမှမလို့ဘူးအဲ့ဒီတော့ကျွန်တော်တို့ကဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပြီးတော့မှကျွန်တော်ရှိတဲ့နေရာမှာဘုံတင်ရှာစေဖို့အတွက်ဖြစ်ပါတယ်မနေ့ကဆရာမကြီးတွေပြောပါတယ်အာငါဒီကိုလာဖို့သူယောက်ျားကလာခြင်းနဲ့လာခြ
in Jesus. Name Jay who do not damn Lamadu. Another loop by Nesinzara. Pia Benga Lomaho. Pia the Gaya, Lu Didi go near Bancha Tarare, Dima Nedelua, Dima Be Mira Nibu Dre, Go Go Go, a Chichap. Oh, Mola Beno, oh, Nana Beno said, I'm Yomahobu, General. M. Dama, Nishi Bimbo, Nishi Lee, Tamuji Lee, Nishi Lee, Tamuji Lee. Eddie Benu, said him in General Bogu, celebrate a marti sautabu, Lure, Elaga, Yung Jijebe, so General Duare. Not the checker, no eager, Yung Jijene, the most sout. Yung Jine, the most sout, to Bama Miau. Mimia, the Kugu, gave me the most sout. Miss Swimu, the Lumia Boudre. Miss Swimu, the Lumia Boudre, the most sopper. Lure Chile Camaro, Bama, David Michu. No egg, I demo subway. Do a chowley chow. Jonay young. Piane le do, a thang with charity. I think a general piano necama. Chowley chow, you know. A good dima, general like decama. Clady with Mijayau, Clady with Missouyau. Solution, Clady General Pethan, General Yari. The Muibe, whom I jolly moho, Amiga, hey, Nikun, but almost like Zanto to tell my daughter, don't you, Yayi? Pethan, I bear. Eddie Maduna, little Kube. I got you two all over so in. A Pelopium level, Pelopium level, and I got General Madibu. Good old Noega, Payago chow. No, Joe Layon, a chowlet jout. Generoa, my chow penne. Oh, a low loaded soile, my pim yabu. General Long Antaku, a load of cool loaded camera, long as she's my daughter camera. Namate General Elogo Miko, we saw my pitted the jaw. Namate. A lotion with Jogo Jog. Jog. Good lady, I'm Miba with Jogusro. Then I leave me alone, Mulay is on you. Lubazi, who are the lives of Dining and I over the pit at the job. Kalidiga, Miba with Jog. Nobby all. The longer shingle, General Chama. Longer shingle, General Go, Ni Uri that he be me, Methimo Sawing, Dilodilo Saw, Badanes or Banyanes Saw. Saturday, no eager. Pia, Amigo Nakane, Pia. Kadido go, Jone. Edo, a chintane kajaro. The moja move or yaw. Ludi minane, Piagin Lodane, Bluma Massai, Matu. Oh, Missu Nigo Monoma Alo Leve, Piatkin, Jesune, Piatkin, a season a yaw lade, General Atheshuji, General Losonji Aloa, Piatkin, Yinkonda, Piatkin, Loshamu, Piatkin, Yujene, Tatate Pimisui, General Gongi Minglavu. Nizine mia kanzama pite. Piazi ke giunaroa nane dai giunaro di pite. Tudo nega jeno to kabio bibi nane dai suraga jeno ru ludari e naselina ite ye nane dai senana ite ka nane dai. Tudo piazi ke ya ane douze ma tenane ane chouze ma tenane ane tao ma tenane pichin le pime. Tudo piazi ke nane gu jeno ru nane dai lu me yao. The Mayala Javi Bam Pizibala, a Homania Javi Bam Pizibala, Mahobu. Piazza King would do with Yung Chi Jinne, Sway Langin, a Shire Kama, Piazza Chintaye, Pibis on Pide. Doesn't say Babulus Ro Ludiga Mulinjin at what this home body. Generoa, Kuya Mulinjago Mami, Mabizo, General, this home body. General Mulinjago General Madame Mulin Talushi, Piazza King, Nanga, General Mulinakama. The Nijay General,
ဖျားသခင်ကပေးမှာပဲခရီးထားပြီကိုပေးမှာပဲကျွန်တော်လည်းကပဲပြောလဲဖျားသခင်တန်ရှင်းသူဘောင်တို့ဖျားသခင်ကိုချစ်ကြလို့ဖျားသခင်ဒီသစ္စာရှိတော်သူကိုစောင့်မှားတယ်အဲမာနထောင်လာတော်သူကိုတော့အပြစ်များစွာဆက်ပေးတယ်ဒါဖျားသခင်ပေးတဲ့ဟိုစုပေးတံပေးစနစ်ပဲအဲကျွန်တော်တို့ကတချို့လည်းနည်းနည်းရလာပြီတချို့လည်းလူငယ်ဖြစ်တော့မယ်သို့သော်ယုံကြည်ချက်ကနည်းမျိုးမရှိဘူးတမျိုးတည်းရှိတယ်ဆိုတော့ကျွန်
ထွက်တော့လို့ပြောတဲ့ခါမှာအဗြဟံထွက်သွားတယ်ဘယ်တော့ရမှာကိုမသိတာဘယ်တော့ရမှာကိုမသိတာအကျွန်တော်ဒီမှာလာတဲ့လူတချို့ရှိမယ်ဘာတော့ဘာလို့ရမလဲဘယ်မနေရမလို့ဆိုမသိဘူးသူတို့ဘုရားသခင်ကအစကနဦးတွေကခွဲခံတတ်မှတ်တဲ့နေရာဖြစ်ရှိတဲ့အတွက်ကြောင့်အဗြဟံတော့ရမနေရကအဗြဟံရောက်ပြီးသူတို့လေးပါသွားတယ်သူတို့လေးကကြိုက်တာရွေးမကြိုက်တာလို့အဗြဟံကသူတို့လေးမကြိုက်တဲ့နေရာပဲသူနေတယ်သို့တော
ตัวอาภิญกบาจีบ่มาหลุမျိုးကြီးဖြစ်စေလူမျိုးကြီးဖြစ်စေတာလဲရှိလိုက်ပါအောင်အစကတည်းကအာဗြဟံဘုရားရှင်ရဲ့ကောင်းကြီးတွေမင်းကကောင်းကြီးခြေတမြတမုတ်တရားတဲလုံးမကလူမျိုးကြီးဖြစ်စေမယ်တဲ့အသက်80တရားပြည့်တဲ့တရားဘာမျိုးမှမရသေးဘူးဘုရားသခင်ယုံကြည်ခြင်းနဲ့အသက်ရှင်ဖို့ကိုဘုရားကကျွန်တော်တို့ကိုဟိုစီကံနီလနဲ့ချက်ပေးထားတာ သူအမျိုးသမီးကသူ့မိမဆရာကခွန်ဆန်ကနေရှိပြီသူကတက်ရရှိပြီဘယ်လိုမှမရှိနိုင်တဲ့အချိန်မှာတက်ရောက်ပဲမွေးတယ်အဲ့တယောက်ကသမုဒ္ဒရာသေလုံးမကဒူပွားမြပြစီတယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့တော့လူသေးလို့ဖြစ်နေတဲ့နောအေးကအဗရာဟံကဘုရားသခင်ကဘာဖြစ်လို့လူမျိုးကြီးဖြစ်စေတယ်လဲဆိုတော့ကြည့်ရတဲ့ခါမှာကျွန်တော်တို့ကယုံကြည်ခြင်းနဲ့အသက်ရှင်ဖို့ ကဘာလောကကြီးကိုဘုရားသခင်ပေးတဲ့နီလန်းနဲ့ကျွန်တော်အသက်ရှင်ပြီးတော့မှဘုရားသခင်ရဲ့ဘုန်းတော်ကိုကျွန်တော်ရှိတဲ့နေရာမှာထင်ရှားစေဖို့အတွက်ဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့ပြောချင်ပါတယ်နောက်ပြီးတော့ဘုရားမောဇုန်ဖတ်ခဲ့တဲ့ကျမ်းစာမှာဘုရားသခင်သည်သူတို့၏ဖျားဟုခေါ်ဝခြင်းကိုရှစ်တော်မှမူသူတို့နေစီရဖို့မြို့ကိုတည်ထောင်တော်မူပြီအဲ့တော့ဘုရားသခင်ကမောရှေယော နော်အေးရောအေးနောက်ရောအဲ့ဒီနေရာမှာနေဖို့တဲ့ဘုရားသခင်အစာလေးကကျွန်တော်တို့ကိုမြို့ကိုတည်ထောင်ပေးပြီးပြီအာငါတို့ငရေသွားမှာပဲဆိုတဲ့စကားကိုခရစ်ယာန်တွေပြောလို့မရဘူးအာခရစ်တော်ကိုယုံကြည်ပြီးဆိုရင်ဟဲ့နေအဲ့ဒါရှောက်လို့ငရေသွားမှာပေါ့မဟုတ်ပါဘူးအဲ့တော့လောကနဲ့ဆိုင်တဲ့လောကဖြစ်ကိုဘုရားသခင်ကပေးမယ်ဒါပေမဲ့ယုံကြည်ခြင်းနဲ့ဆိုင်တဲ့အရာကတော့ယေရှုနာမနဲ့သမုဒ္ဒ
ကျွန်တော်တို့ကဟိုမပြတ်တဲ့နာပဲဖြစ်တယ်ရန်ကုန်မပြတ်တဲ့တခုဖြစ်တယ်ဘာဖြစ်လို့ဆိုဝင်လို့မရဘူးဘာပါလဲဆိုဝင်အဲ့မှာပဲထားတာလေအဖမ်းချော်တယ်တယောက်ဓမ္မမြန်မာပြည်ဘွားအမေရိကန်တန်းတော့အဲ့ဒီလူကိုရအမေရိကန်ကတော့ပြချင်းပြန်ရွေးထုတ်တယ်ကျွန်တော်တို့လည်းဒီတိုင်းပဲကျွန်တော်တို့ဖျားသခင်ရဲ့ယေရှုရဲ့နာမနဲ့တမုတ်ချင်းခံရတဲ့သူတွေဘယ်တော့မှဘာပဲဘယ်သူပဲပဲလို့
ကောင်းငင်နိုင်ငံမှာရှိငရဲမရှိမယုံကြည်သူတွေတက်ကကောင်းငင်နိုင်ငံမရှိဘူးကျွန်တော်တို့ယုံကြည်သူတွေတက်ကငရဲဆိုတာမရှိဘူးဘုရားသခင်အားလုံးစကတဲ့ဦးတွေကသူရိုးနံပါတ်တွေတတ်ထားပြီးသားတက်တာတွေတက်ပဲသူတော့နေသူပါပြီးသားအကျင့်နဲ့ကျွန်တော်လက်မလေးထောက်ပြီးတော့မှခလုတ်လေးနေသူတို့ကဘဝနဲ့ပွင့်လာမှာပဲဒါကျွန်တော်တို့တွေ့ခန်းနေဘုရားသခင်ပြည့်စုံပေးပြီးသားဖြစ်တယ်ဆိုတော့ကျွန်တော်တွေ့
chin, a mere twitchin, machine in it. She chimmed up, appear one general celebrate a mark, gathering a bono with insensible deputy. Now some business to be the raga, they know a change in Chichaba. You know, change in Chichaba. The joke, me dazu general to Jose, you know, me dazuma. When you go on my machine, I move. Would you have been the raga? By some wife in the raga, long I've been the raga. มาควยชาควยชาไปแล้วมาฉิ่นနိုင်จ้ะนาวพี่တော့မိဘနေသားသမီးလဲချစ်ချင်းမေတ္တာအပြည့်ဝမထားနိုင်ဘူးလင်မယားချင်းလဲချစ်ချင်းမေတ္တာအပြည့်ဝမထားနိုင်ဘူးဘာကြောင့်လဲ
ဒီထဲမှာရှိတဲ့လောဘဒေါသမောဟအဲ့ဒါတွေနေတဲ့ကိုကိုဖြစ်နေတာအဲ့တော့ချစ်ချင်းမေတ္တာထားဖို့အတွက်ဖြစ်တယ်နောက်ပြီးတော့ယေရှုပေးတဲ့ချစ်ချင်းမေတ္တာကလည်းကျွန်တော်တို့ကြိုးစားပြီးချစ်ဖို့မဟုတ်ဘူးအော်တိုမက်တစ်ကလီငါဒီတင်တဲ့ကိုချစ်တယ်နေတူတူအထက်ထဲမှာထည့်ထားပေးပြီးသားအထက်ထဲမှာအခုဖုန်းထဲမှာထည့်ထားတဲ့ပါလေးလေဒက်စလီအဲ့ဒါလေးချစ်ပြီးထည့်ထားပြီးသားအဲ့ဒါကိ
ကျွန်တော်တို့ချစ်တာလည်းပဲဘုရားသခင်ပေးထားတဲ့အထက်ထဲမှာရှိတဲ့မိဂရိုချစ်နဲ့ကျွန်တော်တို့သွားရမှာကိုဟာနဲ့ကိုကျူစာပြီးချစ်ဖို့မဟုတ်ဘူးဆိုတော့ကျွန်တော်ချစ်ချင်းမေတ္တာမျိုးရှိတာပေါ့ဟိုကျွန်တော်လူသားရဲ့ချစ်တာမိသားချစ်တာတို့ညီမရဲ့ချစ်တာတို့ညီကောင်မနှမချစ်တို့အတိုင်းလေးမရှိတယ်ဘုရားသခင်ကြတော့ပေးထားတဲ့မိတဲ့လေးမရှိဘူးအချင်း Jesus di mana? Siapa tu berJesus di mana? Jono kanal ini piantai ya, biro adu dua jono ro soya, karena jono ro sore ya, benda lain biro adu dua piant soya. Korai jono di, atas sini, nuk barogo, saunai bami jau, Jesus biro muba, tiaro nai, ambu do yarogo, mienai bami jau, ajanau I. Miasirogo, pendo muba, janauti, miji boma, ede pibai, pinya dodogo, kwetaro mumbani, Yeshu nama nai, tambai, amen. Alo tane wabi, kebide ge deba, ho deba chaga, hongo ga bale, toda jaga kanji nese. แกจันทร์เราดูรู้ว่าเปลี่ยนอยู่อ่ะตุ๊ดตันจันทร์อังคารยี่23ตัวอังคารยี่23ชาวงาตาตีนลงกูงาอาเปลอตีนเมียสีดีงาตัวดอลังกูจิมาสีแกมันเนี่ยร้องก็จันทร์เราไบเบิลสตูดี้มาห้องว่าไปทาร์เลยเนาะลาเรลูเรียวเนาะอายุสองเควชชั่นเอาทาร์เลยเนาะบาจังวิงก์มันสุดที่นี่จันทร์เราจะเช็คจี้เอาเนาะตุ๊ดตันจันทร์อังคารยี่23คนชิกู ต้องไปกลีบเนาะคนชิกูต้องการจะขันยี่ต้องเสียคนชิกูจันทร์เราเอารายละเอียดทูบีดอจันทร์เราขณะนี้สิ่งที่เอาไม่เอาเนาะไม่มีอะไรบ้างเนี่ยเนี่ยลีบบ้างเนาะแกจันทร์เราสวยอ๋อกูรอดทำมาสุนบ้ากูจันทร์เราตั้งไปจันทร์เราไม่เต็มใจเอาเงินเราไม่มีบ้านนี่จันทร์เราไม่อนาคตนี่มุดากูไปเราไม่บ้านเสียใจนี่เงียดจริงกูไปเราไม่บ้านนี่ แต่เมื่อเราต่อสากุดาปีรอมุบาตัวมโหจะโน้ดีจวัยวายทาวราพิยากาเบดุนิหูโซเลกูรอกูยิ่งเป็นมิหูโซยิ่งเสียชีบัยตัวมโหเสียงเย่ตัวสากุโคตรพิ่งจะโน้ดีพิยาดขีนนามารอกูมุดานิสังเวมเวสโอมิหูโซยิ่งเสียชีบัยยาวสิ่งพิยาสิ่งกังจีเปบาซีเนาะนกบัตรดอกละจะโน้ดีเสียงลิบยอดาเร่จะชดอตุริการอติ แต่เราสุดดาวเนี่ยสูรุ่งเช่นตีไม่จีนเอาจวัยวาเราตีดาวเช่นเนาะยาบาร์เอจวัยวาเราดาวนู่นเราอยากเลยกูก็รอแกนกบัตรเราก็จันทร์เราก็เปลี่ยวเลยเนาะตัวแทนจะอ่านขันยี่ต้องเสียเขาได้มาละตัวแทนจะอ่านขันยี่ต้องเสียคนชิกูเนาะกูรอทำมาสุนับปากกูจันทร์เราดาวไปอีเดอจันทร์เราไม่ตีมีแต่เอาเงินเราไม่มีบ้านนี่
အကျွန်ုပ်မအနတ္တနဲ့မုသာကိုပယ်တော်မူပါအနတ္တဆိုတာပါလေနော်အနတ္တဆိုတာဘယ်လိုသဘောရလဲမမြဲဘူးမတိကျဘူးနော်အနတ္တဆိုတာဘာမှမရှိဘူးလေကိုကျက်စားတာနဲ့အတူတူပဲကဲကျွန်တော်တို့ပါဇက်နဲ့ဒီလိုပြောလို့ရှိရင်တက်သေးထူလို့မရဘူးတမချမ်းဆန်နဲ့ကျွန်တော်တို့တက်သေးထူရအောင်နော်ကဲဒေသနာချမ်းမှာကျွန်တော်တို့ကိုပြောထားတဲ့အနတ္တတဲ့နော်ဘာကိုအနတ္တလဲအနတ္တတက်တက်အနတ္တတက်တက်ခတ်သိမ်းသောအရာတို့ဒီအနတ္တဖြစ်တယ်တဲ့လေကိုကျက်စားသောအရာဖြစ်တယ်တဲ့ကဲကျွန်တော်တို့ဒေသနာချမ်းမှာကြည့်တဲ့အခါမှာဒီအနတ္တကိုလေအញ្ញံပြန်ဖတ်ကြည့်လိုက်အနတ္တအနတ္တအနတ္တလေကိုကျက်စားသောအရာဖြစ်တယ်ဆိုတာ30နဲ့တစ်ကြိမ်မြောက်နော်ခုနကျွန်တော်ဒီမှာရှာထားတာတော့30တစ်ကြိမ်မြောက်လောက်ရှိတယ်နော်အိမ်မှာပြန်ရောက်ပြန်ကြည့်ကြည့်ပါနော်ဘယ်နှကြိမ်ရှိတယ်လဲဆိုတာတချို့ခရလေးတွေကိုကျွန်တော်ကြည့်ရအောင်နော်ဒေသနာချမ်းထဲမှာကျွန်တော်တို့ကြည့်ရအောင်အဲ့ဒီကြည့်တဲ့အခါမှာတုတ်တန်ချမ်းအဒေသနာချမ်းအခန်းကြီး1နော်1အငယ်14ကိုကြည့်တဲ့အခါမှာနေအောင်မှာပြုလေသမျှအမှုရာတို့ကိုငါမြင်ပြီးအလုံးစုံတို့သည်အနတ္တလေးကိုကျက်စားသောအမှုဖြစ်၏တဲ့နော်လေးကိုကျက်စားသောအမှုဖြစ်တယ်ကဲနောက်တစ်ခါဒေသနာချမ်းအခန်းကြီး1အငယ်1မှာပါပြောတယ်လဲဆိုလို့ရှိရင်တဖန်ငါသည်ကိုယ်စိတ်နှလုံးထဲမှာပြောသည်ကလာပါရှင်လန်းခြင်းအဖြစ်တင်တို့ကိုငါစုံစမ်းမည်တို့ဖြစ်ဖြစ်ကာမဂုဏ်၌ပျော်မွေ့လောဟုဆိုရတွင်ထိုအမှုရာတို့သည်လည်းအနတ္တဖြစ်လေ၏ကဲအနတ္တပဲနော်နောက်တစ်ခါကျွန်တော်တို့ကြည့်ရအောင်တုတ်တန်ချမ်းအဒေသနာချမ်းအခန်းကြီး1နည်းလေးပေါ့နော်ကျွန်တော်ကြည့်အောင်အနတ္တဆိုတာဘာလဲဆိုတာကြည့်အောင်ကဲဒေသနာကျမ်းအခန်းကြီး1 17တဲမှာကျွန်တော်တို့ကြည့်တဲ့အခါမှာနော်ထိုအခါငါစီရင်ပြုပြင်သမျှကြိုးစားအောက်ထုတ်သမျှတို့သည်ကြီးရှု၍အလုံးစုံတို့သည်အနတ္တအမှုလေးကိုကျက်စားသောအမှုဖြစ်နေအောင်မှာကောင်းသောအကျိုးတစ်စုံတစ်ခုမှမရှိတဲ့ကျွန်တော်တို့အနတ္တတက်တက်ပဲနော်ဒါကြောင့်ဒီကနေ့အနတ္တဆိုတာဘာမှမရှိဘူးလေးကိုကျက်စားတဲ့အရာဖြစ်တယ်ကဲအနတ္တပြီးတဲ့အခါမှာကျွန်တော်ခုနကဗာပြန်ပြောလဲဆိုလို့ရှိရင်အနတ္တပြီးတော့မုသာနော်မုသာကိုပြောတဲ့အခါမှာမုသာဆိုတာဘာကိုပြောတယ်လဲနော်မုသာကိုဘာကိုပြောတယ်လဲဆိုတဲ့အခါမှာကျွန်တော်တို့ကျမ်းစာထဲမှာပဲပြန်ကြည့်အောင်နော်တုတ်တန်ကျမ်းအခန်းကြီး6အငယ်16အနည်း19ဂျာထဲမှာကျွန်တော်ကြည့်တဲ့အခါမှာနော်မုသာဆိုတဲ့စကားနော်တုတ်တန်ကျမ်းအခန်းကြီး6 16ကနေ19ကျွန်တော်ဖတ်ကြည့်အောင်သောရပြာမုံတော်မူသောအရာ6ပါးမကဆက်စုပ်ယူရှာမူသောအရာ9ပါးဟုမူကားထောင်လွားသောမျက်နှာထောင်လွားသောမျက်နှာတပါးမှုသာ၌ကျင့်လေသောရှာတပါးတဲ့နော်ပြီးတော့အပြစ်မရှိသောသူအသက်ကိုတတ်သောလက်တပါးမကောင်းသောအကြံစီကိုကြံစီတတ်သောနှလုံးတပါးအပြစ်ပြုရသူအလီမြန်ပြေးတတ်သောခြေတပါးမှုသာစကားကိုပြော၍မမှန်သောသက်တည်တပါးတဲ့နော်မမှန်သောသက်တည်တပါးဒါမှုသာရဲ့ဆိုတဲ့စကားတွေဖြစ်တယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့မှုသာနောက်ပြီးတော့အနတ္တနော်ကျမ်းစာကကျွန်တော်တို့ကိုပြောထားတဲ့အတိုင်းပဲမှုသာနဲ့အနတ္တနော်ဒါကြောင့်ဒီကနေ့နှစ်ခုကိုကျွန်တော်တို့ဆင်ခြင်ပြီးတော့ကြည့်တဲ့အခါမှာဒီကနေ့ကျွန်တော်တို့အသက်တာမှာဒီနော်သုတ်တန်ကျမ်းအခန်းကြီး30နော်ကျွန်တော်တို့ကြည့်တဲ့အခါမှာခွန်ရှိ9ကိုကြည့်တဲ့အခါမှာပထမပိုင်းမှာသူပြောတယ်ကိုရောထာမဆုနှစ်ပါးကိုတောင်းပါ၏တဲ့ကျွန်တော်မသိမီတောင်ညင်းတော်မမူပါနဲ့ကျွန်ုပ်မှအနတ္တနှင့်မုသာကိုပယ်တော်မူပါဆင်းရဲခြင်းနှင့်ငွေရတတ်ခြင်းကိုပေးတော်မူပါနှင့်ဆင်းရဲခြင်းနှင့်ငွေရတတ်ခြင်းကိုပေးတော်မူပါဆင်းရဲတယ်ဆင်းရဲတဲ့အခါမှာဆင်းရဲလို့အကြည့်ဘာဖြစ်လဲမရှိတဲ့အခါကျတော့ခုနကစံစာပြောလဲနော်ဆင်းရဲတဲ့အခါကျတော့ခိုးစားမိတယ်အောက်မှာပြန်ပြတယ်နော်ဆင်းရဲခြင်းနှင့်ငွေရတတ်ခြင်းကိုပေးတော်မူပါနှင့်အသက်မွေးလောက်သောအစာကိုပေးသနာတော်မူပါသို့မဟုတ်ကျွန်ုပ်သည်တဲ့ပထမတစ်ခုကဘာလဲကြွယ်ဝ၍ထာဝရဘုရားကအဘေသူနည်းဟုဆိုလျက်ကိုတော်ကိုညင်းပယ်မည်ဟုဆိုရင်เสียရှိတယ်ကျွန်တော်တို့ကြွယ်ဝလာတဲ့အခါမှာလှုပ်ချင်တဲ့အရာလှုပ်ချင်တဲ့အရာတွေအကုန်လုံးလှုပ်လို့ရတယ်ဟောပတ်စံရှိလာပြီဆိုတော့ဒီနေ့တော့ရပါတယ်ဖခင်เจ้าမှာတိတ်ပြီးတော့လူမရှိဘူးဆရာရိကီလည်းမရှိဘူးဒေးဗစ်ဆိုအသာလေးအေးစင်းအเจ้าမဟုတ်ဘူးဘာမှမဖြစ်ဘူးရတယ်နော်ဆိုရတယ်ဘာမှမဖြစ်ဘူးကျွန်တော်လည်းဘာမှမဖြစ်ပါဘူးနော်တော့ကိုနဲ့ဖခင်နဲ့ပဲဟုတ်တယ်မဟုတ်လားညောင်းတစ်ခါကကြိုက်ကျွန်တော်တို့ပြောတတ်တယ်โอ้မဖြစ်ပါဘူးဒီဆရာဒေးဗစ်ဆိုလို့ရှိရင်ခုံနေလွတ်ပြီးတရားဟောနေရမယ်ခုံကိုကျွန်တော်ခုံကိုတရားဟောတာမဟုတ်ဘူးဘုရားသခင်ရဲ့အသက်ရှင်တဲ့နှုတ်ကပတ်တော်ပြောတာကိုပြောတဲ့စကားတစ်ခါခါကြိုက်ကိုပြန်ဆင်ခြင်အောက်မေ့ဖို့ရေးကြည့်တယ်เนาะဒါကြောင့်ဒီကနေ့ကျွန်တော်ဘုရားရှင်အင်ကိုသွားတော့ခါတဲ့တင်းအခြေကိုစောက်လောလူမိုက်ပြုတ်သောရစ်ပူဇော်ခြင်းအမှုချက်တရားနာခြင်းအမှုကိုသာ၍ကြိုးစားလော
လူမိုက်ဒီကိုပြောတော့အမှုကိုမစင်ချင်တာသင်ဤနှုတ်ဒီတတိမလေးစင်နေဖျားသခင်ရှင်းတဲ့စကားပြောခြင်းကမလီမများစင်နေဖျားသခင်ဒီကောင်းကင်ဘုံတိုင်းရှိသင်ဒီမြေကြီးပေါ်မှာရှိထိုးကြောင့်သင်ဒီစကားမများနေเนาะကျမ်းစာကကျွန်တော်တို့တဲတဲ့ပဲပြောထားတယ်ဒါကြောင့်မဒီကနေ့ကျွန်တော်ဒီမှာလာတဲ့အခါဖျားရှင်စီလာတာလေဟုတ်တယ်မဟုတ်လားဒီနေ့ဝတ်ပြုကိုယ်ွယ်ဖျားရှင်ဒီနေ့ကျွန်တော်တို့ဘာခွန
င်းဆုတောင်းတယ်ကိုတော့ကြားမဲ့နှုတ်ကပတ်တော်တစ်ခုလေးကကျွန်တော်အသက်တာအတွက်တည်ဆောက်ဖြစ်စေပါယုံကြည်ခြင်းအကြောင်းဆရာပြောသွားတယ်เนาะဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာဒီကနေ့ကြွေဝတဲ့အခါမှာเนาะလှုပ်ခြင်းစရာအများကြီးရှိလာတယ်เนาะသွားခြင်းတဲ့အရာတွေအများကြီးရှိတာဝေခြင်းစရာတွေလည်းအများကြီးရှိလာတယ်เนาะအဲ့ဒါကြောင့်မလို့ဘုရားဒီဆုတောင်းတဲ့လူတယောက်ကဘာပြောလဲသို့မဟုတ်ကျွန်တော်ဒီကြွယ်ဝ၍ထာဝရဘုရားကအဘယ်သူနည်းဟုဆိုလဲကိုတော်ကိုညင်းပယ်မည်ဟုဆိုရင်စရာရှိပါ၏သို့မဟုတ်ဆင်းရဲ၍သူ့ဥစ္စာကိုခိုးသည်ဖြင့်ကျွန်တော်ဤဘုရားသခင်နာမကိုမူတာနှင့်ဆံ၍မွဲ့ဆူမည်ဟုဆိုရင်ပါဆိုရင်စရာရှိပါ၏တဲ့ဆင်းရဲပြန်တော့လည်းမရှိတော့ခိုးစားတာပေါ့ဟုတ်လားတချို့တွေကပြောတယ်ချမ်းသာတာဆင်းရဲတာခံနိုင်တယ်ချမ်းသာတာမခံနိုင်ဘူးတိတ်ဆင်းရဲကြည့်ပါလားနော်ခိုးစားတာပေါ့မခိုးစားပဲနေမလားကျွန်တော်တို့မရှိတရှိတော့မှတခါခါကြိုက်ခိုးတာပဲဟာဟုတ်တယ်မဟုတ်လားမခိုးတဲ့လူရှိဘူးလားဒီမှာမခိုးပါဘူးနိုင်တာပါနော်ဟုတ်တယ်မဟုတ်လားနိုင်တာပါဟောမလိမ်ပါဘူးညာတာပါနော်ဒါကြောင့်ကျွန်တော်တို့အသက်တာမှာဒီနှုတ်ကပတ်တော်ကကျွန်တော်တို့ကိုဆယ်လပီသတိပေးတာဖြစ်တယ်နော်ဒါကြောင့်ဒီကနေ့ကျွန်တော်တို့နှုတ်ကပတ်တော်ကကျွန်တော်တို့ဘာပြောလဲဆိုလို့ရှိရင်နော်တကယ်တမ်းအချုပ်အားဖြင့်ကျွန်တော်တို့ပြန်ကြည့်တဲ့အခါမှာကျွန်တော်တို့အသက်တာမှာဘုရားသခင်ကကျွန်တော်တို့ပေးထားတဲ့ဒီနှုတ်ကပတ်တော်နဲ့เนาะဘုရားကြောင်းလာတဲ့အခါမှာဗာနဲ့တူရဆိုတော့တိမောသေအခန်းကြီး၄ 8 နဲ့9ပြောသလိုပဲဘုရားဝန်း၌မွေ့လော့ခြင်းသည်မွေ့လော့ခြင်းမူကယခုဘဝနောင်ဘဝနှင့်ဆက်ဆိုင်သောဂတိတော်ကိုရသည်ဖြစ်၍အရာရာ၌အကျိုးပေးတတ်သည်ဟုသောစကားသည်တစ္ဆာစကားဖြစ်အကျွင်းမဲ့ခံယူအပ်သောစကားလည်းဖြစ်၏တဲ့เนาะဘုရားဝန်း၌မွေ့လော့ခြင်းမူကယခုဘဝနောင်ဘဝနှင့်ဆက်ဆိုင်သောအကျိုးကိုရသည်ဖြစ်၍ဟုသောစကားသည်တစ္ဆာစကားဖြစ်အကျွင်းမဲ့ခံယူအပ်သောစကားလည်းဖြစ်เนาะတ anyaan ဒီကနေ့မှုသားကိုတုံးတဲ့အခါမှာကျွန်တော်ပြန်ကြည့်တဲ့အခါမှာတုတ်တန်ကျမ်း19ဆက်နှစ်မှာပြောလဲမင်းဒီမှုသားကိုနားထောင်ရင်ဂျွန်အပေါင်းတို့ဒီလူဆိုးဖြစ်ကြ၏မှန်လားမလားမင်းဒီမှုသားကိုနားထောင်ရင်ဂျွန်အပေါင်းတို့ဒီလူဆိုးဖြစ်ကြ၏ကျွန်တော်သိကြမှာလဲเนาะဘုရားသခင်ဝိညာဉ်တော်အရောက်စီတိုင်းကိုနားလည်ခွင့်ပေးပါစေအာမင်ဒါအောင်ဒီကနေ့ကျွန်တော်တို့အသက်တာမှာဒီနှုတ်ကပတ်တော်ကိုကျွန်တော်နှလုံးသွင်းရအောင်နော်ရောက်ရင်တင့်တိန်နဲ့စိတ်နဲ့ဘုရားသခင်နဲ့ကျွန်တော်တို့မွေ့လော်ရအောင်။အိုးတိတ် complain မလုပ်နဲ့ကျွန်တော်တို့အားလုံးကအတူတူတည်းပဲ။နော်နေ့တိုင်းအတူတူအလုပ်လုပ်စားရတာအင်လာကလည်းအတူတူပေးရတာပဲကျွန်တော်တို့လည်းပေးရတာပဲ။ဒါပေမဲ့ကျွန်တော်တို့ခုနဆရာပြောတော့ယုံကြည်ခြင်းနဲ့ပဲကျွန်တော်တို့သွားရတာဖြစ်တယ်။နော်ဒါကြောင့်ဒီကနေ့နှုတ်ကပတ်တော်ကိုနှလုံးသွင်းပြီးအသက်ရှင်ဖို့ပဲအရေးကြီးတယ်။နော်တုတ်တန်ကျန်အခန်းကြီး1:23မှာပြောလဲငါဆုံးမသောစကားကိုနားထောင်ပြီးပြောင်းလဲကြလော။ငါဤဝိညာဉ်ကိုသင်တို့အပေါ်သို့ငါသွန်းလောင်း၍ငါစကား၏အနှဲ့အတိတ်ပဲကိုငါနားလဲစေမယ်။ဒီကနေ့ဘုရားသခင်ရဲ့စကားကိုဆုံးမတဲ့စကားကိုနားထောင်လိုက်တဲ့အခါမှာဘုရားသခင်ကကျွန်တော်အထဲကိုဝိညာဉ်ကိုသွန်းလောင်းပြီးနားလဲနိုင်တဲ့နှုတ်ကပတ်တော်စကားကိုပေးတယ်။ဒီကနေ့နှုတ်ကပတ်တော်စကားကလေကျွန်တော်နားလဲနိုင်တဲ့ညာနှုတ်ကပတ်တော်ပဲဖြစ်တယ်။အဲကြောင့်နှုတ်ကပတ်တော်ကိုကျွန်တော်နှလုံးသွင်းပြီးအသက်ရှင်ဖို့ဖြစ်တယ်။နော်။ပြီးခဲ့တဲ့ပုတ်တူးနေ့ကျွန်တော်တို့ဗာနှုတ်ကပတ်တော်ဆင်ခြင်လဲဆိုလို့ချင်းတုတ်တန်ကျန်အခန်းကြီး6နော်2023ငါသားအပိုက်စကားကိုနားထောင်တော့အမိပေးသောတရားကိုမပယ်နှင့်နှလုံးပေါ်မှာချီ၍လဲပင်း၌ဆွဲထားလော့။တင်းသည်အခြားသို့သွားသောအခါထိုပညာသည်လမ်းပြလိမ့်မည်။အိပ်သောအခါတင်းကိုစောက်လိမ့်မည်။နိုးသောအခါတင်းနှင့်နှုတ်ဆက်လိမ့်မည်။အကြောင်းမူကားပညာတော်သည်မိခွယ်ဖြစ်တရားတော်သည်အလင်းဖြစ်အပြစ်ကိုပြသောဩဝါဒစကားသည်အသက်လမ်းဖြစ်တယ်။အာမင်။နှုတ်ကပတ်တော်ရှင်းရှင်းလေးပဲ။ဒါကြောင့်ဒီနှုတ်ကပတ်တော်နှလုံးသွင်းတဲ့အခါမှာကျွန်တော်သွားတဲ့နေရာတိုင်းမှာတူသွားတယ်တဲ့။ကျွန်တော်တို့အိပ်တဲ့အခါမှာစောက်နေတယ်တဲ့။နိုးတဲ့ခါမှာကျွန်တော်တို့နှုတ်ဆက်တယ်။เนาะဒါကြောင့်တနုကပတ်တော်ကကျွန်တော်တို့နှလုံးသွင်းပြီးတော့အသက်ရှင်ဖို့အရေးကြီးဖြစ်တယ်။เนาะဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာတချို့လေမတည်ခြင်းသေးဘူး။เนาะအသက်ရှင်ခြင်းသေးတယ်။เนาะပျော်ခြင်းသေးတယ်လောကကြီးထဲမှာ။ကျွန်တော်တို့က ready ပဲ။တရားသည်ဖြစ်စေရှင်သည်ဖြစ်စေအချိန်မရွေး ready ပဲ။เนาะဘုရားကသူ့အချိန်တိုင်တော့ခွန်ပါပဲ။မတည်ခြင်းတည်ခြင်းလို့လည်းမတည်ရဘူး။เนาะမတည်ခြင်းလည်းတရားမှာမဟုတ်ဘူးเนาะသူ့အချိန်နဲ့သူအကုန်လုံးကဆရာပြောသလိုပဲဒါကြောင့်ဒီကနေ့နှုတ်ကပတ်တော်ကိုကျွန်တော်နှလုံးထဲမှာသွင်းပြီးကျွန်တော်အသက်ရှင်ရအောင်เนาะလူအပေါ်မှာမတီးပါနဲ့လူတိုင်းကမတတ်ကြတာပဲเนาะဒါကြောင့်ဖျားရှင်အိမ်ကိုကျွန်တော်လာတဲ့အခါမှာကျွန်တော်စိတ်နှလုံးကိုပြင်ဆင်ပြီးတော့လာကြရအောင်เนาะဒီမှာဆုတောင်းတဲ့လူတယောက်ရဲ့ဆုတောင်းတန်ကကိုရောထာမဆုနှစ်ပါးကိုကျွန်တော်တောင်းပါကြီးတဲ့ကျွန်တော်မသိမိတောင်းညင်းတော်မူပါနဲ့
No, you know Mubani, a gentleman, another name Mudago Pedro Muba. See engineering way at Tachingo Pedro Mubani, a them well out of Sahuda, Pidna Romuba, Domo, a general di Jewa Yue, Taura Piaga Abedunu, Sule, Korogo, Nimpe, Musoin, Yashibai, Domo, Senior Itosago Koye, Goro in Namago, Mudani, Sanue, Meso Musoin, Yashibai. ကျွန်တော်ဒီကနေ့တောင်ကျွန်တော်နှုတ်ကပတ်တော်ဘာပြောလဲတိမောသေခန်းကြီးလေးရှိကိုမှာပြန်ပြီးပြောထားတဲ့အရာကသာဝရဘုရားနဲ့မွေးလို့ချင်းမူကယခုဘဝနောင်ဘဝနဲ့နောင်ဘဝနဲ့ဆက်ဆိုင်သည့်ဆက်ဆိုင်သောဂတိတော်ကိုရသည့်ဖြစ်၍ဤအရာနဲ့အကျိုးပေးတတ်သည့်ဟူသောစကားသည်တစ္ဆာစကားဖြစ်၏အကျွင်းမဲ့ခံယူအပ်သောစကားလည်းဖြစ်၏အရောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေအဲ့တော့မအိတ်ငိုက်ပါ